มีเจ้าเนาะยมยมเนี่ยอัปใหญ่หมดเนาะอัปใหญ่ใหญ่นะตําไม่อยากซ้อมตุตุสุยากเลยอ่ะไอ้ตัวอ่ะยมรู้ปฐมาอุซงหว่าอนุปัญญาโลกเนี่ยสาวซงวินเนี่ยปวยลิปอไอ้มาก็ว่าชอบชื่อตําไม่อยากตุชอบจ๋าตุชอบจ๋าพี่มายมชอบพี่ซอมมีอ่ะจีบไอ้มาซื้อชื่อเลยหว่าก็ว่าดีไปชอบพี่ซอมมีไปจีบอ่ะมีก็จ้ะรอหมอมีอ่ะปูพี่ก็โกเทรนมีอ่ะอะแม้ยมก็จ้ะรออายีโลเฉยมีอ่ะจ้ะรอปูปี้ส่งนะมีอ่ะเทรนมีอ่ะแฮนี่โลดีอ่ะเนาะเมคอัพเปลี่ยนอ่ะซะบ่โอ๋นาดิดิคาลาเฉินเลยเมียก้าวซอปูโซซินาฮาวอ๋ออร่อยเนี่ยเนี่ยสุดเฉินเลยซิซิเนาะมิงลาပါရှင်ဟုတ်အများကြီးပဲဗောနော်စီနီယာစီနီယာအမတွေဗောနော်အမတွေအကိုတွေဆရာလည်းတင်ရောအများကြီးရှိသေးရဲ့ဗောနော် training မှာလည်းညီမတို့အများကြီးကြိုးစားအောင်ပဲဗောနော်ဟုတ်ဟိုတင်ပြီးရောလေဆိုတော့ရုပ်ရှင်စီရောဘယ်နှစ်တင်ပြီးရောမသိဘူးလေဒီကွာကြုံမသိအောင်ဆိုတော့တင်တဲ့ရက်ကိုအမြဲအမြဲတမ်းဗောနော်ရုပ်ရှင်စီရော page တဲ့အမြဲတမ်းဝင်ကြည့်ရောဝင်ကြည့်ရောဘလောက်ပြန်ဝင်ကြည့်လဲဆိုတော့ရှင်တင်တင်ပြီးချက်တမိနေအတွင်းကွာတည်ရတည်ရတော့အဲ့ဒီမှာကြည့်ရမှာ number 9 number 4ရေရှာတွေ့တယ်တွေ့ရအရန်ဝမ်းတာပျော်ပြီးတော့ကိုလည်းကိုပြောသလိုကိုဖန်နေလည်းပြောအောင်လို့ share ပေးတယ်ပေါ့နော်ဟုတ်အရန်ပျော်ပါပေါ့ဘာဖြစ်လဲဆိုတာလေရွှေချိုးကလေကိုရဲ့အိမ်မက်ပဲရောလေအိမ်မက်တစ်ခုလည်းဖြစ်တယ်နောက်အနုပညာပန်းနိုင်တစ်ခုလည်းဖြစ်တယ်ဆိုတာလေရွှေချိုးလေပါခဲ့ပါဝါတာနဲ့နေမယ်လေဟိုဘယ်လိုပြောရမလဲကိုငငယ်တွေကကိုဖြစ်ချင်တဲ့စန္ဒာလေးတစ်ခုပြေဝခဲ့ပြီဆိုတော့အရန်ကြီးကပြောတာပါရှင်ဟုတ်အမေမတော့ကိုပေါ့တော့နည်းနည်းတော့လန့်တာပေါ့ဩငါကကြတော့ဟိုကို2022မှာပေါ့နော်ဒီလောကရယ်ဆက်ရောက်တာဆိုတော့လေကိုစီနီယာအဲ့လောက်ကြီးမဖြစ်သေးဘူးပေါ့နော်ကိုစီနီယာအများကြီးရှိသေးတယ်ပါလာဆိုတော့ဟိုကိုပါပါမလားပါပါမလားတော့ရေတထိတ်စိုးရင်စိတ်ကြီးရတော့ရှိခဲ့တာပေါ့တောက်ရှောက်အဲ့ထဲမှာကိုပါလာတယ်ဆိုတော့အရန်ဝမ်းတာတယ်နိုင်မသိဝမ်းတာတာပါရှင်ဟုတ်အဲ့လိုပြောပေါ့နော်တဦးနဲ့တဦးကမတူးပေါ့နော်ချို့ကြလည်းဒီဟိုဘယ်လိုပြောရမလဲညီမရဲ့တေးဥဆောင်မှုကြဘောကြတင်တာဖြစ်နေဖြစ်မှာပေါ့နော်အမွှေရွှေချိုးရဲ့အချက်နဲ့ကိုက်ညီရာရွှေပြပေါ့နော်တခုခုကြောင့်ပေါ့နော်ဒိုင်နီရဲ့အဓိကတော့ဒိုင်လူကြီးမင်းကြီးရဲ့ပေါ့နော်အာဆုံးဖြတ်ချက်မှာကိုပါဝါပါဝင်ခဲ့တာဟုတ်ပဲအတိုင်းမသိဝမ်းတာပြီးတော့ပျော်နေတာပါရှင်ဟုတ် surprise ဖြစ်တာတော့လေညီမရဲ့နံပါတ်က300ကျော်လေအရှိမ100ကျော်ကြီးအရှိမ100ကျော်ကြီး200ကျော်ကြီးအရှိမသွားနေတာပထမဦးဆုံးခေါ်ကြရဟောလေဟိုဒုတိယဆင့်ဆိုရှင်ညီမတို့လေပါမင်းမသိဘူးညီမတို့တေးဥဆောင်ပြမယ်ထင်ပြီးတော့ဗောနော်အာ dialogue လေးရေးွားပေါ့ကိုကကြိုပြီးတော့အမေဟိုလဲရကိုတေးဆောင်ပြမဟုတ် surprise မေးခွန်းနေအများကြီးပဲတိတာဟာဒုက္ခပဲငါဖြေနိုင်မှာမလားသူရအောက်မှာလေးယူနစ်တုံးလားအမှန်မှန်တော့လေနံပါတ်100လေး100ကျော်200ကျော်လောက်ထိရကောင်းတယ်ပြပွာလေး100ကျော်လေးတက်ပြီးွားရ200ကျော်လောက်တက်ဆိုတော့ကိုနောက်ကပြင်ဆင်ချိန်ရရပေါ့နော်ညီမကျ300ကျော်ဖြစ်သွားတော့အရှိမလေးကိုရဲ့အရှိကိုအရှိမကြောက်ခင်ချိန်ထိရလေယူနီကအရန်ခုံရတာအော်ငါကလေးကြဖြေနိုင်ပါမလားဘာမင်းမလဲမသိဘူးဆိုတော့အဲ့အတွေးနဲ့တနေကုန်ဘာမှမစားနိုင်ခဲ့ဘူးအဲ့နေရာဆိုရှင်ဟုတ်စားနိုင်ွားကြီးဘာမှမစားနိုင်အဲ့ဒီဖြိုးချိုးစင်းရဲလဲဖတ်ပြီးတော့ကိုလည်းနေမကောင်းဖြစ်နေရအခုကအခုကဒီနေ့မှလည်းပြန်တက်တာမင်းကဒီကနေမကောင်းဖြစ်နေရရှင်ဟုတ်အမေမီတို့ကအရန်ဖြစ်စေချင်တာပေါ့နော်ဖြစ်စေချင်လို့လည်းတိတိကျကျလိုက်ပြီးနောက်ကစပူနင်းပေးတယ်အပွဲပါလက်သွားရင်လည်းနောက်ကနေပြီးလိုက်ပို့ပေးမမေဆိုကိုယ်တိုင်ကားမောင်းရမိတ်ကလေးတမ်းမဲနေပေါ့နော်ကိုယ်တိုင်ကားမောင်းလိုက်ပို့ပေးတယ်သူကိုယ်တိုင်နောက်ကစပူနင်းလုပ်ပေးရဆိုတော့ပါသွားဆိုတော့အယံပျော်ပါဗောမိသားစုအကုန်လုံးဝမ်းတာနေကြရဲ့ရှင်ဟုတ်မြေကိုယ်ရင်ကလည်း miss ကိုကြိုင်ကြီးတွေ့ရနော်ဟုတ်ကဲ့ကြိုင်မှုရဲ့မမေကဘာလို့မျိုးမမေကိုအားပေးခဲ့အာမမေနဲ့အပြိုင်မမေရဲ့ကျော်တော့ညုံးနဲ့အပြိုင်ပေါ့နော်အပြိုင်ပြိုင်တာတောင်မိလျောက်ဆုံးတူတူစုရခဲ့ရတယ်တော့အာယုံရောပထမဦးဆုံးဟွာအလူပညာလောကရဲ့စောက်ဆုံးဝင်တဲ့ပွဲလေးပေါ့နော်အဲ့ဒါကြတော့ Super မြန်မာ Beauty Page ဆိုတော့ဟွာ agency လေးမှာညမဝင်ပြိုင်ခဲ့တယ်မမေလည်းဝင်ပြိုင်ခဲ့တယ်အဲ့မှာအမတာမီနောင်ဆူရခဲ့ပါရှင်။တခြားလူအဖေးကြံလို့ကိုတာမီညောင်ပဲပြန်တာ။တာမီညောင်ပဲလမ်းအိမ်မှာကောက်ဝါရှောက်ရှိတာမီညောင်သူ့ချောက်ကြသူ့ချောက်ကြရယ်ပြီးရွှန်းရှောက်ပြီးဆိုမမေကကြည့်ပြီးအိမ်မှာဆိုရှင်လေဟာကောက်ဝါတွေပါရှောက်ပြီးဆိုမမေပဲကြည့်ပြီးရ။တမီနေဒီကဒီဘက်မှာနည်းနည်းလိုတယ်ဒီဘက်ကနည်းနည်းတိုးပင်ဟုတ်ပြီခါအောင်မတ်ခါအောင်မတ်ကြောကော့အဲ့လိုမမေကွန်ပြောပြီးရတေးဥဆောင်ပြီးဆိုတော့သူ့ပဲတင်ပြီးရ။တေးဥဆောင်နင်းမငိုသေးဘူးမျက်ရည်မကြားဘူးကြောက်ငိုရအောင်ငိုအဲ့လိုတာမီယောက်ပြိုင်တေးဥဆောင်တခန်းလေးလည်းရှိရမဇလန်းတူလေးဆိုရှင်ဟုတ်မမေကိုကြတော့ဟိုမမေကပို့ပြီးတော့ကို့ထရိန်းမိရတာအမေမယုံကကြတော့အများကြီးလိုရချင်မမေကကြတော့ပို့ပြီးပြေစုံတာမမေကထရိန်းမိရဟဲ့နီလိုသေးရယ်နော်အဲမိတ်ကပ်ပြင်တာဆာနေဒီနေရာမှာဆိုရှင်ဒီနေရာမှာနေဒီလိုမိတ်ကပ်မပြင်နဲ့နည်းနည်း
ทูเลปิ้งเอ้อလိုမျိုးပေါ့အစားအဆုံးအကုန်လုံးမမွေးလိုက်ပြီးတော့ဟာဖြစ်ပြီးอ่ะမမေကိုကြတော့ဖေဖေကနောက်ကနေ support ပေးရပေါ့ဖေဖေကကြတော့နှုပညာဝါသနာမပါဘူးဖေဖေကကြတော့ဖေဖေကကြတော့စီးပွားရေးပဲလုပ်တာဝါသနာပါတာစီးပွားလုပ်တာပေါ့အိမ်မှာကြတော့နှုပညာဝါသနာပါဆိုမမေရေရုံးရနှစ်ယောက်ပဲရှိရပေါ့နှစ်ယောက်ပဲတာမီးနှစ်ယောက်ပဲကိုယ့်အကူတယောက်ကတယောက်လုံးတယောက်ကနောက်ကအာဖေတယောက်လုံးတယောက်နားအာဖေအခုကတော့အငယ်မလေးမွေးပြီးတော့မမေကနားဟာပေါ့ရှင်ဖေဖေကဘာပဲလုပ်လို့တာမီးနှစ်ယောက်တော့အာဖေခဲ့ရပေါ့เออแม่นาวมะนายแล้วมะนายหลุดไปไล่เลยมะนายหลุดไปไล่เลยเอ๊ะตอๆโหประกันตั๋วประกันมาบ่ประกันมาประกันตั๋วพี่แล้วตั๋วแล้วเอ๊ะเปลี่ยนเลยเปลี่ยนล่ะเอ๊ะบาตะมีมันนี่ไม่ก้าวขึ้นเลยบ่เอ๊ะๆนี่เปียกแกพี่มาล่ะเปียกแกพี่คันเนาะเอ๊ะพี่ๆก็ตะเกลุกูผิดตั๋วใช่ผิดตั๋วเนาะยังว่าตาตั๋วแล้วกုံอยู่ไปอ่ะบ่ตอเรตะมีบาเปลี่ยนจ้ะๆแล้วกูอ่ะตูนาวสปอร์ตไม่ไปกูตัวลงอ่ะไม่ไปกูบ่ฮู้ตัวบาโลแอทามันตะเหมียวกูนอกก็หลบไปแล้วแม้ตัวอ่ะโหมะเม้โหลแล้วบ่อีไดอ้าไดกูอเมนน่ะไลค์ไปไม่มีน่ะซีวายตะพัดเนี่ยซอไอ้หลูမျိုးပဲရှိอ่ะซอกูอ่ะဒီมาป่งလေးป้วยตัดป่งလေးบาเลยซุปို့ไปเพตะมี้มาဒီป่งလေးดีๆน่ะย้ายแค่ด่าบาญาซอไอ้หลูปို့ไปเนาะตูไอ้หลูမျိုးเจอเอ้ยงาตะมี้ล่ะเลยบาญาไอ้หลูเนี่ยชี้จิ๋วเลยเปียก็เจอแล้วบ่2ผัดสะลงขวาบ่ตัวอนุปัญญาเลยลุเสียจริงเนี่ยโหอ่ะကိုဝါဒနာပါလာလေးလုတ်စေခြင်းနဲ့ပြီးတော့စီးပွားရေးလည်းတွဲလုတ်စေခြင်းနဲ့ပေါ့နော်အဲအကြောင်းရောကကြတော့ဖေဖေသဘောကြအောင်လဲအဲ့တော့ဗာလဲဖက်ရှင်ဆိုင်လေးဖွင့်ပြီးတော့ကိုယ်ကိုယ်ပိုင်ဆိုင်လေးနဲ့ကိုယ့်ကိုလုတ်တယ်စီးပွားရေးလည်းအဲ့ဒီရိုက်ကူးရေးတပိုင်းမရှိရရဆိုရင်စိုက်ထိုင်တယ်ရိုက်ကူးရေးရှိရရဆိုလို့ရှိရင်ဆိုင်မှာဝင်နှန်းနဲ့ထားခဲ့ပြီးတော့အဲရိုက်ကူးရေးလုတ်တယ်ပေါ့နော်အဲ့တော့နှစ်ဖက်စလုံးပေါ့ဖေရောမေရောစိတ်ချမ်းသာမယ်လုတ်ကလေးဖြစ်သွားတာပေါ့ရှင်